ကမာတော့တော့ကအတားနဲ့မြင်မြင်ရစိတ်တိုင်းကိုလည်းစမ်းပါမကြလူလောကမာတော့အထူးစမ်းပြအစေလာမိတ်ဆက်လေဗျာအကျိုးဆက်တွေကကပေါကမာနဲ့လွယ်ကုန်ပြီဟာလွယ်ပြီဟာမတွေ့ရချာတော့လည်းတွေ့ချင်တယ်တွေ့လာပြန်တော့လေရှင်နေတာတွေကလွယ်နေတယ်လွယ်နေတာတွေကချောင်းကကြည့်ပြီးတော့ဟာလာတကားပဲမောင်းနေမောင်းမင်းနဲ့ငါနေတယ်မကားဘူးတရေကူလည်းစေဝါရလေဘာလို့လဲပိတ်လိုက်တာဒီမြင်မြင်ဦးလားဟုတ်ပြပပပါကိုရဲနော်မဖွင့်မနိုင်ဘူးနော်အင်းအမီတာကအလကားရတာမို့အချိန်တိုင်းပတ်စံသားဆောင်ရအနင်းတိလားဘယ်တော့လဲအဲ့ဒါကိုရှင်းတဲ့သိပါတယ်ကိုကိုရဲဟိုရှင်းတာကလေမင်းသမီးမချားဆောင်ကြိုက်လို့ပါဖြောက်ဖြုတ်ပါမကြိုက်ရပါဘူးမကြိုက်ရပါဘူးခဏတော့အမင်းသမီးတိရဆောင်နေဇာတ်ဝင်ဖျောင်းကြည့်လိုက်စမ်းဘလောက်တောင်ရှက်စရာကောင်းလိုက်တယ်ငါရောက်ကြလေးအောင်မကြည့်ရဘူးတော်တော်တိတ်ရတယ်မင်းသမီးဟုတ်ကိုကိုသူ့အဲ့လိုမပြောပါနဲ့သူကသူ့စိတ်ကံပြပြန်တိရဆောင်နေတာလေမှန်မှန်နင်ကသူ့ဘက်ကရှင်းနေတိုင်းနေဟဟလားကြည့်စမ်းစပွဲပေါ်မှာလည်းသူ့မျက်နှာဖုံးပါလေမဂ္ဂဇင်းလေးကြီးပဲရှောက်ပွားနေတာပဲဟာရှင်းတဲ့ကြိုက်လို့မုတ်မစားပဲနဲ့ဝယ်ထားတာလေဘာဖြစ်လို့လဲအဲ့လောက်တော့ကြိုက်နေအမင်းသမီးမှသွားပြီးလိုက်နေလိုက်ပါလားဟမ်လိုက်နေကျင်တာဗောကိုကိုရဲ့ရှင်းတော့တာလေ तू ကခေါ်ထားရှင်းတာလိုက်နေရသေးလားနင်တော့ငါလက်နဲ့နီးနေပြီနော်တိတ်တိတ်အဆောက်တွေဟာဟာဘာဖြစ်ပါ့စီထားလိုက်တာမမရဲ့ရှင်းတန်တယ်လေမမလည်းမင်းသမီးဖြစ်ရင်ဒိတ်ကောင်းပါပဲကိုကိုကလေမမတရုပ်ဆောင်တာမမြင်ဘူးလို့ तू ကလေရှင်းတဲ့အိုက်တော့တိလားကိုကိုမကြည့်ငါလှုပ်လိုက်ရနေတော့နားတော့မယ်တော့ပြောလေစိုးလေနော်ရှင်းတန်ပြီခင်ဗျာနင်စာအုပ်စိတ်ဝင်စားမယ်ယူမှာစာအုပ်ဝဲစိတ်ဝင်စားတတ်မှာကြားလားအေးမကူကူရဲ့ကူကူအားလည်းလေတိတာလူငယ်ဖြစ်ပြီးဘာမှအမြင်မကျဲဘူး။ငါ့အောင်မင်းကပြောရသေးတယ်။ဒီမှာနောက်လာတဲ့ရှင်းတော့ကြောင်းလာကပေးဖို့လဲစဉ်းစားထားအောင်။အေးမတိတ်ချာကြည့်။ငါအခုအသက်25နှစ်ပြည့်လူကျင်နာမှန်သမျှအကုန်ရတယ်အစင်ပြည်စီရမယ်ကွာအားလုံးမျက်စိရမယ်မျက်စိရမယ်ယုံမျက်စိရWe'll be right back.
ရပါတယ်ရပါတော့ဖျားပန်းနေလက်ဆက်တယ်ပြောင်းပဲရောက်နေကြတယ် Happy birthday to you Happy birthday to you Happy birthday dear Yena Happy birthday to you Happy birthday ချစ်တော်ကျားလိုက်မှုန်းနေကွာအော်အေးဟုတ်တာဟုတ်တာပဲကဲခွန်ကျွေးမယ်နော်တယောက်လည်းတယောက်တယောက်ငန်းရောင်းနေပြီဘာဒီမှာကိနေလားကျွေးဟုတ်ပါဘူးလားဝါရောင်းရောင်းမောင်ရင်တော်မောင်ရင်တော်ခဏကွာဟုတ်ဟုတ်ဟုတ်ကဲ့ဆရာဖေဟာမင်းတို့ပွားပြီဘောနဲ့ရအောင်မနဲ့တူတယ်ဘောနဲ့ရအောင်ဘောနဲ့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 ဆရာကျွန်တော်ရောက်ပြီခင်ဗျ။အော်ထိုင်ကောင်းမောင်းရင်တော့ဟုတ်ကဲ့။ Happy birthday ပါမောင်းရင်တော့အခုလိုပျော်ပျော်ရွှင်ရွှင်နဲ့မွေးနေ့ပွဲလုပ်နေတဲ့ချိန်မှာဆရာခေါ်လဲရတာအားနာပါတယ်ဗျာ။ရပါတယ်ဆရာ။ဆရာကျွန်တော်ခေါ်ပါဘာကိစ္စရှိလို့လဲ။ဘေးဆရာရှိလို့ပေါ့ကွာ။ကျေးဇူးကြိုက်တယ်မယ်ဆရာကျေးဇူးကြိုက်တယ်ပါကျွန်တော်ခွင့်ပြုပါအောင်ဆရာဆရာဆရာကျွန်တော်ဘာလို့လှုပ်ထုတ်တာလဲဗျာကြံမင်းอ่ะကို့ပြစ်ကိုကိုတော့မတီးဘူးဆိုတော့လေပြောပြမှာပေါ့ကွာငါတို့ယုံอ่ะတလောက်ကိုတရဲတယုံခွင့်ပေးထားပြီးသားကွာနောက်ပြီးတော့အရေးကြုံလာတဲ့အတွက်လေငါတို့ကနားလည်မပြေဝါနဲ့ခွင့်နေပေးထားပြီးမင်းอ่ะတလောက်ကိုတပတ်ခွင့်ပါမင်းကငါအမြဲတမ်းကြည့်ယုံချိန်မှာလည်းအမြဲတမ်းနောက်ကျယုံစီကလည်းမင်းမလိုက်နိုင်အဲ့လိုဝင်နှမ်းမျိုးကိုငါတို့ကခတ်မထားနိုင်ဘူး။ဘာမှစိတ်ချမကြပါနဲ့ကွာ။ငါလည်းမင်းနဲ့တိတော်တဲ့အလုပ်တွေမျက်စိဖုံးစက်လိုက်ပါမယ်။ဟုတ်ပါရဲ့ရန်တော်ကငါတို့ကအကုန်လုံးကလေနင်းရဲ့မွေးနေ့မှာပျော်စီခြင်းလို့အခုလိုလုပ်ပေးတဲ့ဟာကိုနင့်မွေးနေ့ဤမှာပဲအလုပ်ပြုတ်သွားတယ်ဆိုတော့ငါတို့တကယ်စိတ်မကောင်းပါဘူးဟာ။ရပါရဲ့ဟာ။ငါစိတ်ကြီးပါ။ဘာတကယ်စိတ်ကြီးပါလဲငါဘာမှမဖြစ်ဘူး။အားအေးပဲ။အာ!
ီလေးအနေနဲ့ဘယ်အလုပ်မျိုးဆိုရင်အဆင်ပြေမယ်ထင်လဲ။ဟာရရဆရာဘာပဲဖြစ်ဖြစ်လုပ်ဝေးပြေကြောင်လုပ်လိုက်ပါလေ။ဟုတ်ဟုတ်ပြီလေအဲ့ဒါဆိုရင်ညီလေးကိုကိုပြန်ပြီးတော့ဆက်ပြောမယ်နော်ဟာတောင်းဆရာကျွန်တော်လုခရတယ်ဟာလားဟာလားဟာမဟုတ်သေးဘူးမဟုတ်သေးဘူးညီလေးကိုကိုပြန်ပြီးတော့မဆက်သွယ်ပြေးလာဘူးနဲ့သူလေဟာဖြည့်ပြီးရတယ်ဆက်တယ်လိုက်မယ်ဆိုတာကြီးပဲ။ဟောဘာလို့ချက်ချင်းခန့်ချင်ကြလဲ။โอ้โอ้ဆော့ဆော့ဆော့ညောကျွန်တော်မမြင်တော့ဘူးတဲ့။ဩကိုရတယ်ကျွန်တော်ကအခုမိတ်ဆက်မလို့လေးတိလာကျွန်တော်ဟိုဘက်ခြံကိုပြောင်းလာတာ။ဟို Hello Hello Hello哦ဒီလာမှာအလုံးမရဘူးအညီမလေးတော့ကြောင်းစရိတ်ပြီးတော့အိမ်နာကဒါတွေကဘယ်လိုဖြစ်ရှင်းရမလဲဟာကွာစိတ်ပြတ်လိုက်တယ်ကွာဟုတ်ရဲ့မမြန်ရောက်ကျွန်တော်ခင်ဗျားကိုရှားတာမောနေပြီမောနေနာညီမလေးကိုကိုဟင်းရလဲဘဲဥပြုတ်ကြီးအမေအဲ့ဒီဘဲဥပြုတ်စားအောင်လေနေကကောင်းတယ်မတ်ရကိုကိုတလုံးရှင်းတတ်တယ်လားကျန်တဲ့နှလုံးတော့လေညနေကျမှပဲစားအောင်မယ်။အော်မိနေလိုက်တာကိုကိုကလေရှင်းသက်ပေးဖို့ရှိတယ်။ဟင်အပေးမှာပေးကိုကိုဟင်ရှင်းသက်လေကျောင်းကိုငွေသွင်းရမယ်ကိုကြီးလေးတော့လာတော့လာအဆင်ပြေတိုက်လာကိုအဲ့ဆိုရင်ကိုကိုအဆင်ပြေတိုက်တဲ့ရှင်းသက်လေးကြောင်းဘယ်တော့တော့ငွေသွင်းရမလဲကိုကိုမပေးနိုင်ဘူးမလားအဲ့ဒါဆိုရင်လည်းရှင်းသက်ပါသာရှင်းသက်ပဲဖြည့်ရှင်းလိုက်တော့မယ်ဟာညီမလေးလုံးကြမလို့ပါကိုကိုပေးမှာပေါ့အခုညီမလေးကြောင်းနောက်ကြနေမှာလားသွားတော့လေနော်စားတော့ကြိုးစားတယ်မှာညီမလေးရဲ့နော်ညီမလေးကြောင်းကိုပေးရမယ့်ပတ်စံနေကိုကိုရအောင်ရှာပေးမယ်ဟုတ်ပြီလားနော်ကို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 တကယ်ပြောရအောင်နော်ကျူဝါအဲ့မကူဝါချစ်ဖို့ကောင်းတာဟောကိုကိုလေးအဲကိုကိုပို့ပြီးလေအားရှိသွားအောင်ညီမလေးကိုလည်းပို့ပြီးတော့ဂယုစိုက်နိုင်အောင်ညီမလေးစားရကျဲဦးတယ်လုံးစားနော်အဲ့ဆိုသွားပြီကိုကိုဟုတ်တယ်ညီမလေးနော်ကြည့်ကြတော့နော်ရဲနာဝေးအဲရဲနာဘယ်ရောက်ကုန်ကြတာအိမ်ရှင်လာတယ်ဆိုတော့အိမ်လာကပေးရမှာဆိုပုံနေကြတယ်ဟဟဲ့ဒီတို့နေတဲ့အိမ်ကိုမှားထားတဲ့အိမ်ရှင်လာတာတော့နည်းနည်းပါးပါးအဖက်လေးပါလေးလုပ်ပြီးထွက်ပြေးကြပါအောင်ဟဲကိုကိုအိမ်ရှင်မှာဒေါ်ကြီးခွန်းနဲ့ရောက်နေတယ်အိမ်လာကလာတောင်းနေတယ်ပြောကိုကိုဘလို့လုံးကြမှာလဲညီမလေးတို့ဘလို့လုံးအောင်လဲညီမလေးရာမအောင်ထွက်တွေ့ရုံပဲရှိတော့ပါဘောတော်လေဘယ်နဲ့ကိုတော့မဆပါဘူးကျမအိမ်လာကမရတာ3လရှိပြီ
ถ้าไม่ใช่เนี่ยเนาะดีนี่ไปลูจินอ่ะดีนี่ไม่ลูมาดอเลยจนเราไม่ได้เป็นตะเกไม่ใช่เลยหรอกว่าจนเราต้องมามาเลยรอเลยจนเราอลุก็เลยปยกท่าดอเลยวินวยอ่ะไม่ใช่อยู่เพียงเลยပြီးတော့ရှောက်ထားတဲ့အလုပ်တွေရတယ်မရသေးတော့လေကျွန်တော်မောင်နှမနေတော့တော်တော်လေးအကျက်တက်ဖြစ်နေပါတော်တော်လေးဟုတ်ပါတယ်ကျွန်တော်လာကုန်တာနဲ့လေဒေါ်လေးရဲ့ပတ်စံတွေကိုကျွန်တော်မဖြစ်ပြအောင်ကျွန်တော်ပေးပါမယ်နော်နော်ဘလို့ဘလို့နေငါးအိမ်လားကရမယ်ဟုတ်လားနေအလုပ်ရတာမှငါးအိမ်လားကရဖို့စောင့်ရမှာလားမစောင့်နိုင်ဘူးဒီနေ့ချက်ချင်းလိုချင်တာအော်ဒီနေ့မလုပ်ပါနဲ့ဒေါ်လေးရဒီနေ့မလုပ်ပါနဲ့ဗျာဟိုကျွန်တော်လေးဟိုအချိန်တပတ်ပဲပေးနော်ဒေါ်လေးနော်တပတ်ပြရနေလေဒေါ်လေးပေးစရာရှိတဲ့ပတ်စံတွေကျွန်တော်လာပေးမယ်နော်ဒေါ်လေးနော်နော်ကောင်းပြီလေနင်တို့ဘက်ကဂတိတည်ပါစေနော်ဂတိမတည်တော့ကနင်တို့မောင်နှမနှစ်ယောက်ဆိုကို့အထုတ်ကို့ဆွဲပြီးအိမ်ဝဆင်းရမှာဟာဆိုက်ကြတော့လေဂတိတည်တယ်ယောက်ျားဂတိသေးကြတယ်နော်သေးကြတယ်ဟုတ်ကောအဲ့ဒီပစံနေပြရရအေးစေးပါနင့်ကိုပဲဟာပါပါလေရှင်းတဲ့အစားကြောက်မကူကူလေအကူကူကြောင်နော်နေပါလေခိုက်ပါမမေသွားလို့လေအခုဘယ်လိုလုပ်မလဲရှင်းတဲ့အစားကြောက်ဦးမကူကူရဲ့ကိုလုံးလုံးမီးပြတ်သွားတော့။ဘာရင်လဲ။အမေကျွန်တော်အမေကိုခတိပေးထားတဲ့အတိုင်းညီမလေးကိုဘလို့အခက်ခဲတွေပဲရှိနေပါစေ။ကြိုးစားပြီးဆောက်ရှောက်သွားပါမယ်။ကျွန်တော်အခုတွေ့နေရတဲ့ဒုက္ခအကောင်းဆုံးကြောက်နိုင်ပါเออบดุโอลาชาล่ะโอ้โอ้ดีๆอ่ะเลยโหงวยชีกุมหมดนะอะเย็นอ่ะเราหอดเด้กูหอดต่อเหรอยาตั้วไว้ยาดุข้าเม็งจี้อ่ะ
ဝီကြီးအရင်လိုအပ်နေတယ်ထင်တယ်ဟုတ်ဟုတ်တယ်တော့ဟော်ရီမော်ဒယ်အေဂျင်စီရဲ့ MD တယောက်ပါကွယ်你路有也没有系列图的是我生命啥的不如的你不敢生命啥的所以你不得不摸的平行中东京的瓜都摸的已经是要出多的图的慢怎么样水平多加了几倍故事因你那边的比平行加比你不来不有的就是你的嘛太懂没不如的မင်းဘက်ကစိတ်ဝင်စားမှုရှိရလား။ဒီလူကဟိုမင်းလူအပ်တဲ့ကိုရေးကြီးရဲ့တတော်အများကြီးအထောက်အကူပြုလိုက်ပါ။ဟို ဘယ်လိုဒီဒီလူကလေဟိုကျွန်တော်ဝါသနာပါတဲ့အလို့တော့မဟုတ်ဘူးဗျ။ဟိုဒါမဲ့ဟိုတမအာဇီဝကြတဲ့အလို့ဖြစ်တော့ကြောင့်မဟုတ်ဘူး။ကျွန်တော်လုတ်ချင်ပါတယ်။အဲ့ဒါဆိုရင်လက်ခံလိုက်ပြီပေါ့။ဟုတ်ကဲ့။ကောင်းပြီ။အဲ့ဒါဆိုရင်မင်းကိုစင်ရန်ပေးလိုက်မယ်နော်အာကျေးဇူးပါဗျာကျေးဇူးပါဟုတ်ကျေးဇူးပါနော်ကျေးဇူးများတယ်ပါဗျာဟုတ်တန်းနဲ့မင်းနဲ့ပဲဘယ်လိုခေါ်လဲဟိုကျွန်တော်လည်းမဲ့ရဲနာပါခင်ဗျာရဲနာပါအော်เจ๋งหน่อยล่ะตัวยินดีนี่กูเยอะสุดเว้ยคอมเมนต์เนาะโอเคดูนามเองเลยปัดท่าออมาอีสูเนี่ยติมาท่าไปเนาะเก็บอ่ะสติดีอยู่ตัวจ๋านะဘလူပေးတယ်ဆိုတာတိချကြည့်ထားပြီးရင်လည်းကိုရဲ့အဲ့ဒီ post တွေပေးပြီးရရမှာသိလားအမိတိုင်းနာအစင်းလေးတော့ကျွန်တော်ကမိတ်ကလင်းရမှာနိုင်အော်နည်းနည်းတော့လင်းရမှာပေါ့တာရဲ့ကျွန်တော်မိတ်ကလင်းချင်မလင်းလို့မရအောင်လဲအော်လင်းလို့ပေးရပါမယ်တာရဲ့အမိနာမည်လေးကဘလူခေါ်လဲလို့သူ့နာမည်ရင်းအောင်တဲ့သူကတော့ကိုရဲ့လို့ပဲခေါ်တယ်ကိုရဲ့မိတ်ကလင်းကိုခဏလိုက်သွားလိုက်နော်အမိဒံအလားဆုံးပြင်အောင်ပြင်ပေးစိတ်ချမယ်လေစိတ်ချပါမမီဆိုရင်စိတ်ချဟုတ်ကျွန်တော်ပြောင်းကျွန်တော်ရည်ရည်ပြင်ချင်တာကိုရဲ့အဲ့လိုလုံးလုံးမရဘူးလေဟိုမိုင်းဆိုးကအကုန်စီစဉ်ပြီးနေပြီကွလိမ့်မပါရဲနော်ကျွန်တော်မရိုက်ချင်တော့ဘူးဗျာတောင်းမှာပါဗျာကျွန်တော်တော့တော့မနော်မရိုက်ချင်လို့မရဘူးလေကိုရဲ့ကလည်းလိမ့်မပါရဲကွနော
ဟမ်ဟာဘာလဲวะဟာဘာလဲဟမ်ဟမ်ဟာရှင်းတယ်ကဲလင်းဘာလို့ခေါက်ပြန်ပြီးပြန်ပြီးဘယ်နာလို့ပြန်ပြီးလို့ဘယ်နာလို့ကိုကိုပုံနဲ့လေအရင်ကြီးပုံကောင်းတာပဲကိုဒီပုံကိုတခြားစွေသမပြရနော်ကိုကိုအချောက်ကြီးလိုတွေ့နေလိုက်မယ်ငါအဲ့တော့ဝင်ရိုက်တယ်ဆိုတာလေငါဝါသနာပါလို့ငါရိုက်တယ်မင်းနင်းချင်းနေလားဟမ်အဲ့ဆိုဘာပြုတ်လိုက်တာလဲကိုကိုတို့ငွေလို့နေလေညီမလေးဒါဆိုဒေါ်လေးနဲ့အိမ်လာကပေးရမယ့်ပတ်စံတွေပြီးတော့ရှစ်တက်ကိုចောင်းွေသိမှုပေးရမယ့်ပတ်စံတွေကကိုကိုဒီပုံနဲ့ရဲ့လို့ရလာတယ်ပတ်စံတွေပါဟုတ်လားကိုကိုဟုတ်တယ်ညီမလေးညီမလေးဘာမှစိတ်မကောင်းဖြစ်ပါနဲ့ညီမလေးနော်ငွေရှာရမယ့်တာဝန်ကိုကိုတာဝန်လေကိုကိုကညီမလေးကိုပြည့်ပြည့်စုံမထားနိုင်လို့ကိုကိုတာဝန်မကြည့်တော့ခံစားနေရကိုတကယ်အသုံးမကျဘူးညီမလေးကမဟုတ်တာကိုကိုရယ်ကိုဒီလိုကိုစမလို့နိုင်ဘူးဆိုရင်လည်းမလုပ်ပါနဲ့တော့ရှင်းတဲ့လေတောင်းမတရလည်းကိစ္စမရှိပါဘူးရှင်းတဲ့အပြင်ထွက်ပြီးတော့လေပတ်စံရအောင်ရှာမယ်ဟာအဲ့လိုလုံးမရှိဘူးလေညီမလေးကငွေရှာရမယ့်တောင်းရင်ကိုးတောင်းဝင်ဟုတ်ပြီလားညီမလေးကအကြောင်းစာကိုပဲစူးစမ်းပန်းနဲ့တင်ပါညီမလေးရယ်နော်ပြီးတော့ကိုကဒီလိုကိုလက်ခံပြီးသွားပြီလေကိုငွေထဲယူပြီးသွားပြီကိုမလုပ်လို့ပဲဖြစ်မှာမယ်ညီမလေးရယ်ကိုရဲ့တို့ရှိလာတယ်ဝမ်းသာလိုက်တာကိုရဲ့ကျွန်တော်ကိုပို့လိုက်တဲ့ပုံเนี่ยတကယ်သုံးပါတကယ်သုံးလို့ရိုက်ထားတာပေါ့ဘာဖြစ်လို့လဲဟိုကျွန်တော်အဲ့ဒီမော်ဒယ်လို့ယူမလုပ်ပြရစီတော့ဗျာကျွန်တော်တောင်းပန်ပါတယ်ဟိုကျွန်တော်အပ်ပုံလေးဖျက်ပြပါနော်နော်ကိုရဲ့မင်းတို့စီကပတ်စံနေယူထားပြီလေဒီမှာခမရအဲ့လိုပြောမှကြိုသိလို့ရော့မှခမရပတ်စံနေကျွန်တော်ယူလာတယ်စင်စင်ကပ္ပစံနေမပြည့်သေးဘူးဟမ်အာဒူခဏနေမလာပေးမယ်ကိုရဲ့မင်းကိုတော့မရက်ဆက်ချင်ဘူးနော်ဟာခင်ဗျဘာလုပ်တာလဲခင်ဗျအနားမှာနေတော့ကိုရဲ့မင်းဘာဖြစ်တာလဲဖြစ်တာလဲလို့လင်းမှာဘာလုပ်တာလဲကျွန်တော်အဲ့လိုမလုပ်နဲ့တယ်ကျွန်တော်အဲ့လိုပုတိပုတ်တဲ့တော့မကြိုက်ဘူးတော့တွန့်တော့လွလွကိုရဲမင်းတို့ခမားခမားဆိုတဲ့အတုံးလုံးကြီးသုံးပါတယ်ဒိုးရင်ကိုခွဲပြီးစားနဲ့ပတ်လိုက်တယ်လို့ခံစားရတယ်သိလားကိုရဲမင်းဒီမော်ဒယ်အလုပ်ကိုမလုပ်ဘူးဆိုတာသိကြလားသိကြတယ်အဲ့ဒါဆိုရင်လည်းကောင်းပြီလေခဏလောက်ထိုင်ပါမင်းနဲ့ဆွေးနွေးကြတာပေါ့ဒါပါလေလိမ့်စာကက်လေးဟောလိမ့်စာကက်တော့တိတာဗောဒီလိမ့်စာကက်ကိုကျွန်တော်ဘာလုပ်ရမှာလဲတိချင်းမင်းအဲ့ဒီကိုရောက်အောင်သွားလိုက်ဟိုကြရင်ပါလေဆိုတာတိလိမ့်မယ来啦老弟老姐的娘一起来啦啦都看吧别老弟也来想你那边哦给姑娘的妈的杀我脑浆的路就啊照顾我不看你的 CV 了麦克里来别来哦
ကိုဘေးငေါလာခိုင်းတာဒါရင်ငေါလောက်ခိုင်းပေါ်တာတော့ဒါလေးပဲယူအောင်နော်အဲ့ဒါပြက်လိုက်ကိုရဲအော်မာကြီးဆိုမင်းဆိုမတွေ့လို့လိုက်ရှာနေတာကိုရဲကဘာလုပ်နေတာလဲမာကြီးဆိုမာကြီးကိုရဲစတော့မှာမာကြီးဘယ်တောင်းမှမနဲ့မာကြီးဆိုကလည်းကျွန်မမင်းသမားမသိလို့ပါမာကြီးဆိုကစိတ်လည်းမစိုးပါနဲ့ရှင်းလုံးလိုက်တလွဲတလွဲမာကြီးတိမသိလို့ပါအော်ကြရှင်းပြစီလေးရှင်းယူကိုမသာကိုစင်းဒါကြမမဲသာနောက်ဘယ်တော့မှမခိုင်းပါနဲ့မကြိုက်ဘူးဩမင်းသားမလည်းမသိပါဘူးကွယ်ပြီလားပြီပြီလားပြီပြီလားပြီပြီလားကောဒီကိုမထိုင်ထိုင်ကိုရဲဒီကိုမပဲထိုင်နေနော်လက်မရှောက်မသွားနဲ့ချမ်းမြေဆိုရဲသူလာခွင်လိုက်သွားဟုတ်ပြီလားဒါနဲ့ तू ကကျွန်တော်ကိုပဲချင်းလာခေါ်มาလဲရှက်ကူရေးစတာနဲ့လာခေါ်လိုက်မယ်လေကိုရဲဒီကုံမပဲထိုင်နေမိုင်းစိုးဘက်ကိုကိစ္စရှိလို့သွားလိုက်ဦးမယ်နော်စိတ်ချမယ်กูอ่ะกูช้ําไม่ไหลฮะงาบดูแล้วสัวเมงง้าก็ไม่ติดอยู่ล่ะเอ้งาบดูแล้วสัวไม่ติดจริงเลยนี่ดีไก่กวยมาชื่อไอ้ดูอ้าโดไดเมจี้ไล่ฉันเนี่ยนี่ดีไทกองมาบาถ่ายลงเนี่ยเนี่ยดีคงสัวเมงหน้าเว้ยถ่ายลงยายของกูว่ะติดล่ะถ่ายนะอ๋องงเลยกว่ะเอาบายแล้วนี่ဟုတ်ဤတစ်ခွက်တော့သွားယူလာတယ်ဟုတ်ဟာဒီဗီဒီယိုငါ့ကိုဒါပဲခိုင်းနေကြတာဘာရင်းမလို့မသိတော့တော့လာပြန်ပြီနောက်တစ်ခါခိုင်းယူလို့လေကျွန်တော်ဤတစ်ခွက်အောင်ပြန်ဖြောပြပါဗျာအေးဩဘာအေးဖြောပြရမှာလဲ तू ဘာကြက်တယ်ကျွန်တော်လည်းမသိဘူးဗျာမင်းတော့မှမဟုတ်ဘူးလားဟမ်ကျွန်တော်တော့မှမဟုတ်ဘူးအဲ့ဒါဆိုဘယ်သူလုံးကွဟိုသူတို့ကကျွန်တော်လည်းမသိဘူးပြဒါပေမဲ့သူကပြောလိုက်တယ်သူတို့ကသိကျင်နေတဲ့ဒီရိုက်ခွင့်လူတိုင်းမေးကြီးရဲ့ရိုက်ခွင့်ကိုရောက်လို့အေးဖြော်တော့တာတော့ကတော့မင်းသားလေးလက်ပဲရှိတယ်ကွအဲ့ဒါဆိုမင်းကိုမင်းသားလှုပ်လိုက်တာနဲ့တူတယ်မင်းသားလားငါသားလားကျွန်တော်လည်းမသိဘူးတော့ကျွန်တော်အေးတစ်ခွက်ပြန်ဖြော်ပေးဖြော်ပေးမယ်ခဏစောင့်ပါနော本來คุณนี่ก็หาเลยว้ามาถองเนี่ยแหละเอ๊ะยะบาบีกวยอ๋อๆจริงๆเว้ยเนาะเด้ยะบาบีกวยเนี่ยพูดดิท่าบ่าวโอ๊ยจ้าซะกอดซ้ำนะฮะซาวเว้ยซนน่ะซาวตากองเลยกูเหมียวตุ้มเมจิบ่าก้าวเนาะไอ้เด่นจิ๋นเนี่ยจ้องๆจ้องว่าได้บาเมียผิดตาเลยหรอทีลูกจิ๋อ่ะญัสิหม่องเนี่ยเนี่ยยังไปสารเนี่ยซ้าก่อนเลยเนี่ยกูไม่ซ้าหรอกถ้าซ้าอ่ะจรซ้าเอามั้ยတော်ရောအများကြီးဖြစ်အောင်ဒီဆိုင်အောင်ရိုက်ဖို့ဘယ်သူများရွေးလိုက်လဲမသိပါဘူးကွာ
啊，爸别留恋我。阿哥，爸别留恋了。爸别要玩了，阿哥。第三嘛，路都要得变呢，阿得看阿布了，阿哥。得给，阿哥还重要啊。你妈的，新年来年咯。阿哥，门当呢？我叫侬带爷走的，阿哥。啊！白了弄我嘛嘞，我，我那样弄的，都得要的，以后要哪个好？啊，臭干啊！你嘞，阿哥嘞，不如臭干啊！嗯，不如臭干啊！来喽！哎呀，表表你没要的，我，我再让我输了也没话没啊！太牛！哎，东阳哥，不如丢啊！都秒表嘞，吃呀啥个咯？等你来找我，萌萌耶，阿我来看你嘛，乌鸟呢？阿别多，哎，你请来找我，你怕？不如嘛，谁没听那样多遍呢？你有啥物改哪嘞？打我，猪阿伟，萌萌，拖得不来呀？你来比哦，我们要花比咯，一一时时都打不来。你来比哦，谁的一下小腿跑偏比咯？这样我们来说，他妈的，打比。第三啊，本来都叫比都飘嘞，但湖南嘞没叫溜呢。第九年四月没丢啦，第几年丢嘛？我挂。都来沙包厂了，第三个学校去了没？沙包厂那都好办了呗，但没见到第一个教练哦。教练说叫等你来查那边。闹嘛？哎呀，闹嘛？办嘞，闹嘛？闹我来进来。等一下啦，来进来告诉我。你啊，走得来了哇？我那丢上你来哇？哎，第一，但第四。拍开来你你啊嘞！我讲了，我话你，第一是话，你给没洗了吧？我呀，我大家，我讲了十几号呢，都是假鱼，你给要啦，我们。好吧，我，就那我来加你咪哩，抓了没？第一招没就那嘞，阿母，就那钓了不长个，你就那来没嘞？哈哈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 ！真的来了哇！第一是，你给洗照得来哪嘞？给我！哈哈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 哦，马吉手里那没有让美女比拉喽。哦哦，阿罗看嘛啦？好多，阿罗嘛看见了美马路，看美马路。哎，莫不理。姑爷，美马小段里呢哦，美女比拉比手段呢，姑爷都先有撒野嘛。但别美女比阿姑姐弟嘛拉的不？阿弟美女比阿里，这钱侬阿姑爷都路呗，吃小碗的得拉啦。姑爷只要那么里呀，罗傲气罗不为面比罗，手电我拉进来钱拉的，变进来钱变的，哼，顶不过高大的。กูเยอะคุยเยอะเท่าไหมเนาะกูเยอะเลยตอนนี้เนี่ยแต่เชิงมาอารมณ์นั้นแม่จีเตี้ยวสองพี่นายเชิงมาเลี้ยงอะไรลูกแบบไปท้องมันแบบพี่สี่เนี่ยจ้าล่ะกูตุ้มยาส่องเนี่ยลูกไปท้องมันแบบพี่สี่เนี่ยเนาะกูเยอะเนาะจ้าล่ะโอ้ไม่สวยฉันว่ายุ่ยเนี่ยดิมีน่าเลยมันพี่นายน่าเบาอย่างเนาะกูเยอะไม่สวยว่าป่วยนี่เป็นตีเจกูเยอะลูกยุ่ยมีว่าตอนนี้เนี่ยแต่เชิงมาในงานจะยุ่ยสิเมื่อตอนเดียวพี่กูพี่อามาลูกไม่สวยอามาแค่ไหนตีล่ะโอ้ไม่สวยกูไปท้องหมดเลยอ๋อทีกามาไม้สู้อัดทานในคลิปเดียวป่าเลยอะไรตุบาลูอัตเลสแบบตัวจีเป็นมันเลยอ๋อจะลองไล่แกมาดิไล่เนาะไล่แกมาเนาะจะแกมาดูกูเย่ไอ้ชินน่ะเนี่ยขึ้นต้องยันดูดูล้าเลยไล่ไปป
ไรตาจีตาลีจีก้ามาใหญ่ปุ๊บไม้สุขอลาเลยไม้สุเอกลีไรตาอยู่นะอัปีจ้าติ่งนี่เลยติ่งเลยติ่งเลยอ๋อพวกเขาหนาวทักอะไรนี่โอเคโอเคเสร็จสื่อตัวอะไรไปไหนแต่อยู่ตัวชื่อไปเลยจ้าล่ะสิจ้าทำไมทำไมทำไมเสียก่อนล่ะฮะพูดดิมีวิญญาณไหมล่ะชาวคนนี้พี่เสียยาวเดียวฮะเราแค่นี้พี่ล่ะเนี่ยดีน่าเลยยาวนี่อะไรอยู่อ่ะยังต้องพี่เรียนยากกว่าน้ำมันไม่ใช่ตรงอาจารย์นะซาบเพื่อนเราไม่ยาวแต่ตัวเราสอยยาวอะคุณน้ำมันเลยยาวเลยยาวอ๋อหารู้ว่าเปลี่ยนสาวดีโลยี่บาทไปกว่าดีโลยี่บาทไปเรามีแต่มีใช้ทางก้าวมาฟูดูมันกิเซนทันจิ๋งโอ้เท่าอะไรเจ้ามูชูตินเอาจ้าเราฮะแมกกาซีนนี่ตั้วๆไปคู่ใหญ่นี่หรอฮะมานามิฮะมาเมนทมี่ตั้วซ่าเนาะเมนทมี่ยောက်ลงเจง่าลาเปียวชูตินซ่าโอเคม้อเลยเมนตะคาๆกัวละเนาะกัวโดาบรู้เลยตีเจนเนี่ยมั้งล่ะฮะฮะไม่เปียวไปอ่ะไม่เปียวไปอ่ะ